မင်္ဂလာပါရှင်မိုးလေဝသနှင့်ဇလဗီရာညချမှုဦးစီးဌာနကနေအော်တိုဘာလ29ရက်ဒီကနေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့ဂျာမိုင်းတို့တွင်တိမ်သင့်တမတိမ်ထူထပ်နေပြီးကြံမင်္ဂလာပင်လယ်တို့တွင်တိမ်နှင်းငယ်ဖြစ်ထွန်းနေပါမယ်ဒီကနေ့ညနေထိခမန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့တွင်နေရာအနှံ့ပြားကရင်ပြည်နယ်တွင်နေရာစစ်စစ်ရှမ်းပြည်နယ်တောင်ပိုင်းတွင်နေရာကြီးကြီးရှမ်းပြည်နယ်အရှေ့ပိုင်းတွင်နေရာကွက်ကြားမှုထိချုံရွာပါမယ်။ရွာရံလုံးပြည့်ဖြစ်ပါれ။ကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်တိမ်သင့်တင့်ဖြစ်ထွန်းပါမယ်။မိုးတိမ်ထောင်ဖြစ်ပေါ်မှုအခြေအနေအရတနင်္လာနေ့တိုင်းဒေသကြီးတွင်မိုးတိမ်ထောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်ထောင်များရွေးချယ်ရနေရာတစ်လျှောက်တွင်မိုးရွာသွန်းခြင်းနှင့်အတူလေပြင်းတက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုးပြစ်ခြင်း၊လျက်စီးလက်ခြင်းနှင့်မိုးသီးကြွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်တာကြောင့်ကြိုတင်သတိပြုနိုင်ပါရန်အကြံပြုရပါသည်။မြမပင်လယ်ပြင်တွင်လှိုင်းနေငယ်မှလှိုင်းသေးသေးရှိပါမည်။လှိုင်းမြင်မှာမြမကန်ရန်တလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်3ပေမှ9ပေခန့်ရှိနိုင်ပါသည်။နောက်နှစ်အတွက်ခမန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာစစ်စစ်မှနေရာနှံ့ပြားမိုးထစ်ချုံရပြီးတနင်္လာနေ့တိုင်းဒေသကြီးတွင်နေရာကွက်ရီမိုးကြီးနိုင်ပါသည်။နေပြည်တော်မန္တလေးမြို့နယ်ဒီတစ်ပိုက်အတွက်ဒီကနေ့ညနေဒီခမန်းချက်ကတော့တိမ်နှင်းငယ်ဖြစ်ထွန်းပါမည်။ရန်ကုန်မြို့နယ်ဒီတစ်ပိုက်အတွက်ဒီကနေ့ညနေဒီခမန်းချက်ကတော့တိမ်သင့်တင့်ဖြစ်ထွန်းပါမည်ရှင်။Thank you.